ထူးပြောရမယ်ဆိုရင်ကျွန်တော်တို့ဆိုင်သမားများဟာဇယတရရဘိုးတွေတွေ့ပါလေဘယ်လိုပါလဲဇယတရချက်ဘိုးတွေဘာကြောင့်တွေ့ပါလဲဆိုရင်ကိုပွင့်လိုက်ရင်လူလာလို့ဖားခိုက်ရတာဇယတရချက်ဘိုးကလူလာလို့ဖားခိုက်ရတာကျွန်တော်တို့ဆိုင်သမားဆိုတာကလည်းကိုပွင့်လိုက်ရင်နားထောင်ပဲလူရှိတော့ကိုကျွန်တော်တို့ဖားခိုက်ရတာပါနော်ဒါကြောင့်အားပေးကြတဲ့မိဘပြည်သူများနော်တယောက်ရှိရင်လာလာဒီမှာဆိုင်ဆိုင်ခဲ့တဲ့အခါမှာတီတီရှာရှာဆင်းဆင်းဆက်ဆက်နားထောင်လို့ဆိုရင်ဒီခဲ့အိတ်ခဲ့ရင်လက်ပါလေဟုတ်ကဲ့နော်ဟုတ်ဟုတ်လားနောက်ပိုင်းဆိုရင်တော့တလုံးမရဲ့တလုံးတည်တဲ့အရှင်ကိုဗျာနော်ကဲအဲ့တော့ချမှတ်ပြီးတော့မန်လေးကိုခင်ကနေပြီးတော့လာလာတီတီကိုပို့ထုတ်ပြီးတော့အိတ်ခဲ့တော့ဒီကောင်ဖြစ်ပါလေဟုတ်ကဲ့ကျွန်တော်ကြည့်ချင်တာဒီမှာပါ။နော်ဟုတ်ဟုတ်အဲ့တော့အခုတကယ်လုံမလောက်ဘူးဘုံပြုတရှင်နားစင်ကြည့်နေရဆိုရင်တော့နောက်ပြီးဆုံးကြံကျွန်တော်ဆိုးပြီးဟုတ်ပြီခုတကယ်ကြတော့ကျွန်တော်ကြည့်ချင်တာကိုမကြည့်ရပါဘူးကျွန်တော်ရဲ့ခွင်ကြီးအကုန်လုံးလူရှင်တော်ခွင်ကြီးလဲကျွန်တော်ချမ်းသာခြင်းဟုတ်လားဟုတ်အဲ့ဒီလိုလေကျွန်တော်အရှင်ကြီးရနိုင်လဲမကြည့်ရပါဘူးအစိုးရပြထုတ်ကြည့်ရပါဘူးဟလာဟုတ်ကဲ့ကျွန်တော်ဒီလူမှာအဖက်တင်တာဆိုလို့ပါလဲရှင်တို့လေးခီးကြပါရှင်တို့လေးပြီးကြပါသူအဲ့ဒီရှင်တို့ကိုဆိုလေရရနော်ဟုတ်အားလုံးရဲ့အတိပါကြည့်လို့ဆိုင်နေလက်ကွဲ့တည်နေရောနားလေတဲ့သူကအရောက်ကြရမှာတယောက်ပေါ့ရှိအင်းဟုတ်လားဟုတ်ပါဘူးအများတို့ကျွာအကုန်လုံးလူ2000လောက်လို့ရှိတယ်အင်းဘယ်လိုအရောက်ကြရမပြေဘူးဟုတ်လားဟုတ်ပါဘူးအဲ့တော့နားလေတဲ့ပြိပက်တွေကဆိုးရုံရုံပါကြီးဒါဘာကြောင့်လဲကျွန်တော်နောက်ပိုင်းပြတဲ့ဒီကျွာအများဆုံးပဲလူများဆုံးပဲလူများဆုံးပဲဟုတ်ရောဟုတ်ကဲ့ဘာကြောင့်လူများဆုံးငုံကျွန်တော်ပြောတဲ့အကြောင်းရှိဘာကြောင့်အမှုပညာကိုမျက်နှာတွေကျွာပါဒုဘက်တိတဲ့ပြည်ခင်ဗျားတို့ကျွာဒုဘက်တိတဲ့ပြည်တန်းနေရွာတွေဒုဘက်တိတဲ့တူကိုမရှိတော့ဘူးချသွားဆိုင်းမရဘုံတော့ခလေးနဲ့ဘုံဘုံဘုံနဲ့လိုက်ကြည့်ဒီလိုဆိုင်းကြီးလဲရတာဟုတ်ပြီရောဟုတ်ကဲ့အဲ့တော့ဘာလေးဟုတ်အမှုပညာတွေစုပ်ယုပ်ွားတွေဟုတ်လားဟုတ်ကျွန်တော်တို့မြန်မာနိုင်ငံကြီးမှာအားပေးတဲ့ပြည်ရှိရှိတာအထူးဝမ်းသာပြုဖြစ်ပြရဝမ်းသာပါလေဒါကြောင့်တိုင်းရင်နောက်ပိုင်းဆိုတော့နောက်ပိုင်းနဲ့ပြုအောင်ဒီတရှင်လေးတပုတ်လို့ဒီပြပြရပါဟုတ်ပြီHope I will be young. Listen to me.
Yeah, yeah, yeah.